ရန်ကုန်မြို့ပြမြေအုံပြမှုနဲ့စာအုပ်တည်ဆောက်မှုနဲ့ပတ်သက်ပြီးမြမအစိုးရနဲ့ဂျိုင်ကာတို့အပြစ်သက်ရေးဆွဲခဲ့ကမြားပြည်သူကိုဒီဇင်ဘာ3ရက်နေ့ကတရားဝင်ချပြခဲ့ပါတယ်။စိန်လမ်းမြေရင်ကျေးမှုမွေနှင်းနဲ့စာအုပ်စိန်ရင်ရက်ကစတဲ့ဇုံလိုက်ကျွမ်းကျင်ပညာရှင်တွေနဲ့ပူးပေါင်းရေးဆွဲထားတဲ့မာစတာပလန်အရပွင့်လင်းမြင်တာမှုရှိအောင်လုပ်ဖို့ဒီစီမံချက်ကိုကင်တွယ်တ
ရဲ့အဓိကတော့မြို့ပြစောင်းတာတွေဟန်ချက်ညီညီလဲပတ်နိုင်ဖို့ကျမတို့ urban function စီမလဲပတ်နိုင်တော့ဘူးဆိုရင်ရန်ကုန်မြို့မှာဖွံ့ဖြိုးတိုးတက်ဖို့အလားအလာမရှိတော့ပါဘူး။ချင်းကရမြို့ပြပတ်ဝန်းကျင်နဲ့မြို့ပြတွင်ပြင်လက္ခဏာတွေကိုပေါ်ဆောင်ထိန်းသိမ်းနိုင်ဖို့မြို့မြေတုံးချခြင်းနဲ့အဆောက်အုံတည်ဆောက်မှုဇုံတွေဇုံလိုက်လမ်းညွှန်ထိန်းချမှုတွေကိုစနစ်တကျသတ်မှတ်ဆောင်ရွက်ဖို့ဖြစ်ပါတယ်။အစိုးရ project ဆိုရင်ဒီမျိုးပုဂ္ဂလိက project ဆိုရင်ဒီမျိုးမဖြစ်ဘဲနဲ့ transparency ရှိရှိပြည်သူကိုချပြပြီးပြည်သူကလက်ခံနိုင်တယ်ဆိုလို့ရှိရင်ဒီပြင်းညီကျင့်သုံးဖို့ရည်ရွယ်ပြီးတော့ဆောင်ရွက်ခဲ့ခြင်းအဲ့ဒီခံယူချက်နဲ့ဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်။မြို့ပြတည်ဆောက်ရေးအတွက် digital နည်းပညာကိုသုံးဖို့ရှိနေတဲ့အဆောက်အဦတွေပြင်ဆင်ဖို့နဲ့မြို့ပြတွေမှာနိုင်ငံခြားယင်းဒီမြုပ်နှံမှုတွေဝင်လာမှာကြောင့်ခြေလက်ကနေပြောင်းရွှေ့လာသူတွေအတွက်မြို့ကွက်ချဖို့နဲ့ဇုံတွေတတ်မှတ်ဖို့အရေးကြီးတယ်လို့ဒေါက်တာအောင်ထွန်းသက်ကပြောဆိုပါတယ်။ဇုံကိုပြောရင်ကကြတိပြီးနော် urban planning မြို့မြို့ပြဒီလိုက်တဲ့ဘယ်လိုစီမံချမှာလဲဆိုတာစစ်စစ်ကိုပြောရင်အဲ့လိုစဉ်းစားတဲ့အခါမှာ urban expansion အခုလိုပြောင်းလာတဲ့မြို့ပြအခြေအနေလိုအပ်တဲ့စီမံကိန်းတွေကိုရည်ရွယ်ချက်စဉ်းစားဖို့ဒီ infrastructure investment ဒီ infrastructure ကိုဘယ်လိုဒီနည်းနဲ့လဲဆိုတော့ဇုံကိုစဉ်းစားရတာအားရစဉ်းစားလို့ပြောပါတယ်။နိုင်ငံသားတွေရဲ့လူနေမှုအဆင့်အတန်းလူမှုတာဝန်ခြေပြုံမှုတွေနဲ့ကိုက်ညီအောင်လုပ်ဖို့လိုပြီး2015အာဆီယံလွတ်လပ်တဲ့စီးပွားရေးအတိုင်းအဝိုင်းအရအကုန်ချိတ်ဆက်ရမှာမို့မြို့ကြီးတွေမှာပဲအခြားမြို့တွေကိုလည်းဈေးကွက်အရစဉ်းစားဖို့လိုတယ်လို့ပြောဆိုခဲ့ပါတယ်။မြို့တော်ဝန်ဦးလာမြင့်စီပင်သာယာကအရာရှိတွေနဲ့ရန်ကုန်တိုင်းလွှတ်တော်အမတ်တွေတက်ရောက်ခဲ့ပြီးမျိုးပြရဲ့လမ်းကျယ်နဲ့အထက်မြင့်သတ်မှတ်ချက်တွေဇုံလိုက်ခွဲခြားထားမှုတွေကိုရှင်းလင်းဆွေးနွေးခဲ့ကြပါတယ်